ကျွန်တော်တို့တိုင်းသားအလုံးလိုလားချက်ဖြစ်တဲ့ဖက်ဒရယ်ချက်တာနဲ့အညီရွေးဆွဲထားတဲ့ဖွဲ့စည်းပုံအခြေခံဥပဒေတင့်နဲ့ကျွန်တော်တို့မသွားရသေးရင်ကျွန်တော်တို့လက်နဲ့မချအောင်ဒေါန်သားဆိုကြည်မကားလို့ဖျားပဲလာတာတာကျွန်တော်တို့လက်နဲ့မချအောင်အားလုံးမင်္ဂလာပါဒီနေ့မှာတော့ပြည်သူတွေလိုလားတောင်းတနေတဲ့ဖက်ဒရယ်ချာတာမရမချင်းဒေါန်သားဆိုကြည်တာမကဖျားကပဲလာတာတာလက်နဲ့ကင်လန်းစင်ကိုစွန့်လို့မှမဟုတ်ဘူးလို့ပြောဆိုလိုက်တဲ့ကိုဆွဲရဲ့ရုပ်တံဖိုင်ကိုပြန်လည်မျှဝေပေးခြင်းပါတယ်ကိုဆွဲအနေနဲ့မိမိတို့ကိုယ်တိုင်တင်းမြောက်ထားတဲ့အစိုးရသားလေရင်ကိုယ့်အသက်ကိုကာကွယ်ပေးနိုင်တယ်လို့ယုံကြည်ကြောင်းရခင်စစ်အစိုးရတွေလိုပြည်သူပြည်သားတွေကိုကာကွယ်မှုမပေးနိုင်တဲ့အစိုးရကိုမလိုချင်ကြောင်းဒါကြောင့်ကိုလိုချင်တဲ့အစိုးရတရက်ဖြစ်ဖို့လက်နက်ကင်လန်းစင်ကိုဆက်လက်ကင်ဆွဲထားမှာဖြစ်ပြီးကိုဆွဲအနေနဲ့ရီမန်းချက်နဲ့ရှင်တရက်တည်နေတဲ့လူသားဖြစ်တာမို့သူ့ကိုပဲရှာပြီးလာတတ်ဖို့ပါကိုဆွဲမှာဖိတ်ခေါ်လိုက်တယ်မို့အဆုံးထိနားဆင်ပေးကြဖို့တောင်းဆိုလိုက်ပါတယ်သူ့ရဲ့အသက်ရှူပေါက်ကျွန်တော်တို့ကလည်းပြင်ဆင်ထားပြီးသားချမှာပြင်ဆင်ထားပြီးသားအဲ့တော့ကျွန်တော်တို့လိုချင်တဲ့ကျွန်တော်တို့လူလူတရက်လုံးလိုချင်တဲ့ Federal Charter အောက်မှာကျွန်တော်တို့တိုင်းသားအားလုံးလိုလားချက်ဖြစ်တဲ့ Federal Charter နဲ့အညီရွေးဆွဲထားတဲ့ဖွဲ့စည်းပုံအခြေခံဥပဒေတင့်နဲ့ကျွန်တော်တို့မသွားရသေးရင်ကျွန်တော်တို့လက်နဲ့မချအောင်ဒေါန်သားဆိုကြည်မကားလို့ဖျားပဲလာတာတာကျွန်တော်တို့လက်နဲ့မချအောင်ဘာဖြစ်လို့လဲကျွန်တော်တို့ဒီလူသားတွေကိုယ့်ရဲ့အသက်ရှူခွင့်ဟာကိုယ်ပိုင်တဲ့အတွက်ကြောင့်မို့ကိုယ့်ရဲ့အသက်ရှူခွင့်အတွက်ကိုယ်တိုက်ပွဲဝင်နေတာအဲ့တော့ကျွန်တော်တို့အားလုံးလိုလားချက်ဖြစ်တဲ့ Federal Charter အောက်မှာမသွားရမချင်းကျွန်တော်တို့ဘယ်တော့မှလက်နဲ့မချအောင်အဲ့ဒါကြောင့်မလို့သူ့ဘာသူနိုင်ငံရေးထွက်ပေါက်အနေနဲ့ထမိန်ပဲခြုံခြုံပါပဲခြုံခြုံကျွန်တော်တို့ဂေယူမဆိုင်ဘူးကျွန်တော်ကတော့ဒေါအောင်လန်းစုကြည်ရင်တော့ဆက်ကဆပြောတာပါမင်းတို့ကထမိန်ဂျုံနေပါဖြစ်တယ်ကျွန်တော်တို့ထမိန်ဂျုံတာကိုကျွန်တော်တို့ရဲရဲဝုံဝုံခြုံခဲ့တယ်ရဲရဲဝုံဝုံပြက်ပြက်တတ်တတ်ထမိန်ခြုံတယ်လို့ကျွန်တော်တို့ပြောခဲ့တယ်အခုမင်းတို့မင်းအောင်လိုင်းကိုယ်တိုင်ထမိန်ခြုံသွားပြီမင်းတို့ဘောမတွေဘာလုံးမင်းတို့ရဲရဲဝုံဝုံမင်းအောင်လိုင်းနဲ့အတူထမိန်လိုက်ခြုံရဲလားမင်းတို့ဘောမတွေဘွားမင်းတို့ဘာလုံးမလဲမင်းတို့ဘောမတွေရဲ့ဘွားဆိုတာကတော့စင်လီခွေးမျောအစင်ပဲရှိတယ်မင်းတို့ဘောမတွေရဲ့ဘွားဆိုတာစင်လီခွေးမျောအစင်ပဲရှိတယ်ဘာဖြစ်လို့လဲအဲ့ဒီအစင်ပဲရှိတယ်အခုမင်းတို့ဘောမမင်းတို့မနေတဲ့ဘောကြီးကသူ့ရဲ့အသက်ရှင်ပေါက်ဖြစ်တဲ့ထမိန်ကိုခြုံသွားပြီမင်းတို့တက်မတော်နျူကလ িয়ার ရှိတယ်ဘာဖြစ်တယ်ဟိုဟာဖြစ်တယ်နေတာမင်းတို့ကတာပြောနေတာမင်းတို့ရဲ့ဘောမကြီးကအခုထမိန်ခြုံသွားပြီမင်းတို့ဘာလုပ်မလဲမင်းတို့ကအချနှင်းခံဘဝတွေမင်းတို့ကဘာမှလုံးလို့မရဘူးမင်းတို့ဘောမတွေဆိုတာငါတို့ထက်တစ်ဆင့်အမြဲတမ်းနှိပ်တယ်ဘောမတွေဆိုတာငါတို့ထက်အဆင့်အမြဲတမ်းနှိပ်တယ်ငါအမြဲတမ်းပြောနေကြစကားငါသည်ဘောမတွေထက်တစ်ဆင့်အမြဲတမ်းမြင့်တယ်ငါတို့ PDF ငါတို့တော်လိုင်းအင်အားစုတွေဘာဖြစ်လို့လဲအခုမင်းတို့ထောင်ချထားတဲ့ဆိုတဲ့ဒေါန်သန်းစုကြည်ရဲ့ထမိန်တော်မင်းတို့ရဲ့အဖပြန်ခြုံရတယ်မလားအဲ့ဒါတစင့်မြင့်နေလို့လို့ခေါ်တယ်ငါတို့ဥပမာစကားစားနဲ့ပေါင်းခဲ့မယ်ဆိုရင်ငါတို့ယာရူးယာကန်စီးစင်ဥစ္စာတွေရပြီးတော့မှမင်းတို့ဘောမတွေကိုတစ်နှစ်ပါသုံးချက်လောက်ခေါ်ရိုက်လို့ရတယ်အဲ့ဒါဘာဖြစ်လို့လဲသိတာမင်းတို့ထက်ငါတို့ရဲ့အကျင့်ဇာတိတ္တတွေကတစင့်မြင့်နေတဲ့အတွက်ကြောင့်မို့ငါတို့ဒီဆင်းလိုက်ခဲ့တဲ့အောက်မှာဆင်းပြီးပြန်နေတယ်ဆိုရင်တော့မင်းတို့ထက်မြင့်နေဦးမှာပဲငါတို့ခွေးနဲ့ပေါင်းတယ်ဆိုရင်တော့မှကြည့်လားငါတို့မင်းအောင်လိုက်ဆိုတော့ခွေးနဲ့ဆင်းပေါင်းရင်တော့မှဆင်းပေါင်းပြီးငါတို့ခွေးဘွားကိုနေခဲ့တယ်ဆိုရင်တော့မှမင်းတို့ကလမ်းမေးခွေးငါတို့ကအိမ်မွေးခွေးအဲ့လိုအဆင့်ကွာနေဦးမှာပဲခွေးချင်းငါခွေးဘွားရောက်သွားရင်တော့မင်းတို့တက်တဆင်းမြင်တဲ့ခွေးဖြစ်နေဦးမှာပဲသဘောပေါက်လားအဲ့တော့မင်းတို့ရဲ့ဘောမတွေရဲ့ဘွားကိုယ့်ကိုတိဖို့အချိန်ရပြီအချိန်ရောက်ပြီပေါ့နော်ခုနကဒီမိုကရေစီအင်အားစုတွေဘက်ကကျွန်တော်ပြောချင်တာကတော့မင်းအောင်လိုက်ကခုနပြောသလိုလို့ကျွန်တော်တွေ့ခဲ့ဘူးတဲ့လှုပ်ထုံးလှုပ်နီးနဲ့မညီတဲ့အကြောင်းတရားတွေကသူတို့ဒီလိုမျိုးပုံမှန်လေးရတဲ့လူငိမ့်သက်တာခွင့်နေပါရင်ညာတွေဘာမှဝမ်းသာစရာမရှိဘူးဆွဲစရာမရှိတဲ့ပုံမှန်တွေနဲ့ဆွဲပြီးတော့မှဟိုတောင်ယာတစ်ခုလုံးကိုသိမ်းပြီးတော့မှကြောင်းမှုတစ်ဖူးနှစ်ဖူးပေးစားတာကကျေးဇူးတင်စရာဘာအကြောင်းမှမရှိဘူးနော်တောင်ယာတစ်ခုလုံးကိုသိမ်းလိုက်ပြီးတော့မှဟောဒီတောင်ယာကိုငါတို့စစ်တပ်မင်းနဲ့သိမ်းတယ်ကွာဆိုပြီးတော့ပြောင်းခင်းတစ်ခင်းလုံးကိုသိမ်းလိုက်ပြီးမှကြောင်းမှုတစ်ဖူးနှစ်ဖူးပေးစားတာကဘာမှကျေးဇူးတင်စရာအကြောင်းမရှိဘူးဒါကအရှုံးအောင်ဖြစ်သေးတယ်အမြတ်မဟုတ်အရင်တော့မရဘူးအစိုးရမကောင်းတာနိုင်ငံမရှိသလိုပဲအဲ့တော့ဟိုနိုင်ငံပြောက်သူတယောက်ရဲ့ဘဝအဲ့ဒါကျွန်တော်တို့ခံစားခဲ့ရအဲကြောင့်ဒီလိုအစိုးရမျိုးကကျွန်တော်တို့ဘယ်တော့မှမလိုချင်တော့ဘူးအဲ့တော့ကျွန်တော်တို့တိုင်းရင်းသားတွေလိုလားတဲ့ Federal Democracy အောက်မှာ Confederation လိုချင်တဲ့သူတွေကတော့ Confederation ပေါ့ဗျာ Federation လိုချင်တဲ့ဘယ်လိုပြောရမလဲအဲ့ဒါတွေကတော့ဆက်လက်ညှိနှိုင်းကာလပေါ့ကျွန်တော်ကတော့ဟိုအားလုံးကိုသဘောတူပါတယ်
ကျွန်တော်တို့တင်းတင်းမြတ်မြတ်နေဖို့ဆိုရင်အားလုံးကိုသဘောတူတယ်။အဲ့တော့ခုနပြောသလိုကျွန်တော်တို့အားလုံးသဘောချနှစ်ချိုက်တဲ့ဖွဲ့စည်းပုံအခြေခံဥပဒေအောက်မှာကျွန်တော်တို့တင်မြောက်တဲ့အစိုးရဒါလင်ကျွန်တော်တို့ကာကွယ်ပေးမှာလို့ကျွန်တော်ယုံကြည်တဲ့အတွက်ကြောင့်မို့ကျွန်တော်ရှင်းသင်ခဲ့ဘူးတဲ့စစ်အစိုးရတွေကတစ်ချိန်တစ်ခါမှကာပါမရှိတဲ့အတွက်ကြောင့်မို့ကျွန်တော်လုံးဝမလိုချင်ဘူး။အဲ့ဒါကြောင့်မို့ခင်ဗျားတို့ပါခင်ဗျားတို့ထမိန်ပဲသွားခြုံပြီးတော့အသက်ရှူပေါက်ပဲလှုပ်လှုပ်ပါပဲလှုပ်လှုပ်ကျွန်တော်တို့ဒီရီမန်းချက်ရည်ရွယ်ချက်နဲ့တော်လန်နေတာဖြစ်တဲ့အတွက်ကြောင့်မို့နောက်ဆုံးသတိပေးချင်တာကကျွန်တော်ကိုရှာပြီးရအောင်တက်ဖို့ပဲကျွန်တော်သတိပေးချင်တယ်။ဘာဖြစ်လို့လဲကျွန်တော်ဒီဒီမှန်ချက်မပြည့်သေးရင်ခင်ဗျားတို့ကိုဒုက္ခပေးနေမဲ့ကောင်းကောင်းဖြစ်နေမှာပဲ။အဲဒဲပေါ့နော်စင်ခေါ်တာတော့မဟုတ်ပါဘူးပြောပြတာ။သိရမလား။ပြီးရင်ဒါပေမဲ့ဥကိုနီလိုမျိုးလေစိတ်မှသွားပြီးတော့မှကြည်လင်းကိုပြစ်ခိုင်းသလိုတော့ကိုစွဲကလွယ်လွယ်တော့မရဘူး။သိလား။ကင်ထားတာ M16 တော့မဟုတ်ဘူး M4 လိတ်တဲ့ model M4A4 သိလား။အနည်းဆုံးတော့ဘယ်သွားသွားကြည်900ပါတယ်အဲသိအောင်ပြတ်ပါတာလွယ်လွယ်တော့မရဘူးကြည်900ကိုအောင်တော့ပြစ်ခဲ့မှာနောက်ထပ်လက်ပြပုံတစ်ပုံလည်းရှိသေးတယ်အိတ်ထဲမှာအများရန်ဆောင်ထားတယ်ကိုစွဲကိုအရှင်ဖမ်းမိတယ်ဆိုတာတမိုင်းမှာဘယ်တော့မှရှိမှာမဟုတ်မင်းတို့မိမှလည်းမဟုတ်ဘူးမိခဲ့ရင်လည်းမင်းတို့လူ3 5ယောက်ကိုခေါ်သွားအောင်မှာလက်ပြပုံတစ်လုံးအများရန်ဆောင်ထားတယ်ပေါက်လားမင်းတို့အစ်စ်လည်းနိုင်မှာမဟုတ်ပါဘူးနောက်ဆုံးအစ်စ်ကိုငါပြောပြနောက်ဆုံးအစ်စ်ဖြစ်ခဲ့ရင်တော့ငါပြောပြတာမင်းတို့ငါ့ကိုတစ်သက်လုံးစစ်နိုင်မယ့်ကောင်တွေမဟုတ်ဘူးငါတို့ PDF တီကိုပေါ့ကွာငါ့ကိုမဟုတ်ပါဘူးအားလုံး PTF တွေကိုဘာလို့ဆိုအင်တလန်ဂျန်ဖြစ်မှုနုံးလိတ်ကကွာတယ်ကြားလားမင်းတို့ရဲ့အားနေချက်တွေကိုငါထောက်ပြလိုက်ရင်မင်းတို့ပြုတ်ပြင်သွားမှာကြောက်လို့ငါမထောက်ပြဘူးမင်းတို့စောက်ဘောတွေဆိုတော့ငါပြုံးပြုံးကြီးမင်းတို့တက်ပြအဲ့လိုတက်တာပဲမပြောပါဘူးဇီဝရင်ချုပ်ပြမယ်ပြုံးပြုံးကြီးမင်းတို့အားနေချက်တွေကိုထိုင်ကြည့်ပြီးပြုံးပြုံးကြီးငါကြိတ်ပြမယ်အဲ့တော့ကျွန်တော်ပြောပြမယ်ကျွန်တော်တို့ဒီမိုကရေစီအင်အားစုတွေလည်းဒီကိစ္စတွေပေါ်မှာဘာမှဝေဝါးပြီးတော့မှအရန်ဟစ်ဖြစ်မဲ့ပြဿနာမျိုးတွေမဟုတ်ဘူးဒီပြဿနာမျိုးတွေကမင်းအွန်လိုင်းထမင်းခြုံလိုက်တာလွင်ဘာမှပို့သူတည်တဲ့ဖះကလည်းသူတည်တဲ့ဖះကလည်းဗုဒ္ဓဘာသာမြန်မာလူမျိုးဒီအကွက်ကအဟောင်းကြီးကျွန်တော်ပြောရမဒီအကွက်ကအဟောင်းကြီးဥနုဟာနိုင်ငံရေးထွက်ပေါက်မရှိတဲ့အချိန်မှာဗုဒ္ဓဘာသာကိုမြန်မာနိုင်ငံတော်ဘာသာအဖြစ်ပြထမ်းပြီးတော့မှမြန်မာလူထုရဲ့အချစ်ကိုခံယူပြီးတဲ့နောက်မှာသူ့ရဲ့နိုင်ငံရေးတည်တံ့ကိုဆန့်ထုတ်ခဲ့တာဥနုအဲ့လုတ်ပြီးသားအကွက်တွေကိုမင်းအွန်လိုင်းလုတ်တာကျွန်တော်တို့တော့အရန်ရိုးတယ်ဘာလို့ဖျားရီတဲပြတယ်ကဘာမှမရှိတဲ့အကြီးဆုံးကြောက်စင်းလူတော်ကြီးဘာဖြစ်တယ်ညာဖြစ်တယ်အဲ့ဒီမှာသူတို့ရဲ့ခွေးလေးတွေကဘာထဟောင်းနေတယ်ဒီလိုကြောက်စင်းလူတော်ကြီးကိုတော့ထူနိုင်တဲ့အတွက်ကြောင့်မို့ဒီကြောက်စင်းလူဆိုတာဘယ်လိုမျိုးနီးပညာရန်တရားတွေနဲ့ထူရတာလဲဆိုတော့အခြေတော်ဝင်နေရေးပြီးတော့မှနျူကလ িয়ার မရှိဘူးဆိုတာမဖြစ်နိုင်ဘူးလို့ဘာလို့စောက်ကြီးစောက်ကျယ်တွေဘာထပြောတဲ့စစ်ခွေးတွေရှိသေးတယ်စောက်ဘောတွေကိုပဲမင်းတို့ထောက်ခံတဲ့စောက်ဘောတွေယုံအောင်ပဲမင်းတို့ဆက်ပြောဒီမိုကရေစီအင်အားစုတွေကိုမင်းတို့အဲ့လိုစကားတွေပြောလို့မရအောင်အဲ့တော့ဒီဖြစ်ပြက်နေတဲ့ဒီရပိုင်းမှာပြဿနာကမင်းအောင်လိုင်းထမိန်ခြုံလိုက်တယ်နောက်တစ်ခုကဗုဒ္ဓဘာသာမြန်မာလူမျိုးအများစုရှိတဲ့နိုင်ငံမှာသူ့ကိုတယောက်တလေနှစ်ယောက်တလေများပိုလာမလားဆိုတဲ့စိတ်နဲ့မြန်မာတိုင်းနိုင်ငံသားတွေပြာကျမီးလောင်ဒုက္ခရောက်ငက်ပြက်နေတဲ့အချိန်မှာဖះအကြီးကြီးကိုတဲလိုက်တယ်ဖះနာမည်ရှိတယ် smileSmile ဖျားကြီးကိုတဲလိုက်တယ်မင်းဘာမှကုံစရာမရှိဘူးအဲ့တော့ဒီရပိုင်းမှာမင်းအွန်လိုင်းကသူဘလောက်ထိနိုင်ငံရေးအကျက်တဲစီးရေးအကျက်တဲဖြစ်နေလဲဆိုတာကိုကျွန်တော်တို့လူလူမြင်ဖို့လိုတယ်ဘာဖြစ်လို့လဲသူကိုယ်တိုင်ထမိန်နော်ဟိုထမိန်စင်းသူကိုယ်တိုင်ထမိန်စင်းခြုံရတယ်နောက်တစ်ခုကကြတော့ဗုဒ္ဓဘာသာမြန်မာလူမျိုးအများဆုံးကိုနော်သူပြန်ပြီးတော့မှဆွဲဆောင်နေတယ်အဲ့ဒါကအကွက်ဟောင်းဖြစ်တယ်ဥနုလုတ်ခဲ့ပြီးသားအကွက်ဟောင်းဖြစ်တယ်ကျွန်တော်တို့ဘာမှရခုံစရာအကြောင်းမရှိဘူးအဲ့တော့ဒီတပတ်မှာဖြစ်သွားတဲ့ကိစ္စတွေဒီဘာကြက်ထစရာအကြောင်းမှမရှိဘူး